အလုံးပဲမင်္ဂလာပါချင်းရေဒီယိုအစီအစဉ်ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီကနေ့2024ခုနှစ်မေလ31ရက်နေ့အတွက်ခုံနုံတုံချင်းရေဒီယိုရဲ့နေ့စဉ်သတင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ကျွန်မကတော့ဆမ်မဒီနေ့တင်ဆက်ပေးမယ့်သတင်းတွေကတော့မင်းတပ်မှစစ်ကောင်စီကကိုဝင်းသည်အမျိုးသမီးအပါအဝင်အရသာ6ဦးကိုမေလအတွင်းမှာဖမ်းဆီးခဲ့တဲ့သတင်းစိုက်ကလုန်းကရမဲလ်ကြောင့်ကလတန်မြေရကြီးပြီးစစ်ပေးဆောင်နေအိမ်10လုံးထက်မနည်းဖြစ်စီးသွားတဲ့သတင်းကလေးတိုင်းငယ်လမကြီးကိုစပေးဆောင်ပြီးသူတွေအတက်ခတ်တဖွင့်ပေးပြီးစီရဲအရာအချိန်မရွေးပြန်လဲပိတ်ပင်သွားမယ်လို့ဆိုတဲ့သတင်းနဲ့မတူပီခရိုင်ရုံးကို CDF မတူပီဖကောက်တရင်ကအသိပိုင်းစတဲ့သတင်းတွေကိုတင်ဆက်ပေးသွားပါမယ်အခုအုံဆုံးတင်ဆက်ပေးမယ့်သတင်းကတော့ချင်းပြည်နယ်တောင်ပိုင်းမင်းတပ်မြို့ပေါ်မှာစစ်ကောင်စီတပ်ဖွဲ့ကကိုဝင်းတဲ့အမျိုးသမီးတို့ဦးအပါအဝင်အရက်သားပြည်သူ6ဦးကိုယခုလမေလအတွင်းဖမ်းဆီးခဲ့ပြီးစိတ်ကြမ်းမာရေးချို့တဲ့ပြည်သူတို့ဦးကိုပါပြစ်တက်ခဲ့တယ်လို့ CDF မင်းတပ်ကဂျမန်နစ်မေလ30ရင်းနေကထုတ်ပြန်ခဲ့ပါတယ်။မင်းတပ်မြို့အရှိတင်ရက်ကွက်မှာကိုဝင်းဆောင်အမျိုးသမီးတို့ဦးအသက်80အရွယ်အမျိုးသမီးတို့ဦးအသက်60အရွယ်အမျိုးသားတို့ဦးနဲ့ကြောက်ထုတ်မှာအမျိုးသား2ဦးစုစုပေါင်း5ဦးကိုစစ်ကောင်စီကဖမ်းဆီးထားဆဲဖြစ်ပြီးအမျိုးသမီးတို့ဦးကိုသာပြန်လည်လွှတ်ပေးခဲ့တယ်လို့CDF မင်းတပ်ကဆိုပါတယ်။တပ်အပြင်စစ်ကောင်စီတပ်ဖွဲ့ဟာမေလအတွင်းမင်းတပ်မြို့နယ်မှာလေကြောင်းတိုက်ခိုက်မှု၈ကြိမ်ပြုလုပ်ခဲ့ကဘောင်တဲကြီးရ18မိုင်အရှိပြင်းတုံးမှာလက်နက်ကြီးရန်တမ်းတိုက်ခတ်မှု17ကြိမ်ပြုလုပ်ပြီးဖုံးကြီးကျောင်းတစ်ကျောင်းထိခိုက်ပျက်စီးခဲ့ရကြောင်းသိရပါတယ်။ကမ်ပလက်မြို့နယ်ဂျင်တွင်းမြို့သိန်းတိုက်ပွဲမှာချင်းကကွယ်တပ်ဖွဲ့မင်းတပ်မှရဲဘော်6ဦးဖြစ်တဲ့စလိုင်းဘူလင်းဟုံစလိုင်းအွန်နိုင်စလိုင်းယိုဟန်စလိုင်းဟာကီစလိုင်းခွေရှင်ထောင်နဲ့စလိုင်းကီတံတို့ခြားဆုံးခဲ့ရတယ်လို့ CDF မင်းတပ်ကဖော်ပြထားပါတယ်ရှင်နောက်တင်တဲ့ပုဒ်ကတော့အိန္ဒိယမြန်မာနယ်စပ်မီဇိုရမ်ပြည်နယ်လောင်ကိုင်းခရိုင်ထဲကကလတန်မြေကြီးချင်းမှုကြောင့်ချင်းစစ်ဘေးရှောင်ပြည်သူများနေထိုင်တဲ့နေအိမ်၁၀လုံးချက်မနဲ့အရင်နှစ်မြုပ်ပျက်စီးခဲ့ရတယ်လို့သိရပါတယ်။မေလ28ရက်နေ့ကတိုက်ခတ်တဲ့ Cyclone Remal ကြောင့်ကလတန်မြေကြီးမြင့်တက်လာပြီးနောက်နှစ်ကားနှစ်ဘေးမှာနေထိုင်ကြတဲ့ကာကီဇေးရွာကစစ်ဘေးရှောင်တွေရဲ့နေအိမ်တွေ၁၀လုံးချက်မနဲ့ပျက်စီးသွားခြင်းဖြစ်တယ်လို့ဘလောက်ဝကိုပိုင်အုပ်ချုပ်သောခရိုင်ကောင်စီမှတာဝန်ရှိသူစလိုင်းမျိုးထိုက်ကပြောပါတယ်။ရေကြီးရင်ရှမ်းမှုဖြစ်တာပေါ့နော်အဲ့ဒီရွာမှာရှိတဲ့စစ်ဆောင်တွေကအခုတော်တော်များများကရေပင်းသစ်နေတာပေါ့အခုရွှေ့ပြောင်းနေရတယ်အားလုံးတော့မဟုတ်ဘူးအနည်းဆုံးအိမ်ခြေ၁၀ကျော်ဖြစ်မယ်အိမ်တွေကတော့အစ်စ်ပြန်ဆောက်ရမယ်အခြေအနေပေါ့လေလူထိခိုက်သေးဆုံးတာတော့မရှိပါဘူးသူတို့ကမိုးရွာတာနဲ့ချူတင်ရွှေ့ထားကြတဲ့အနေအထားပေါ့နော်လို့လကောင်းကပြောပါလေရေပင်းသစ်ပြည်သူတွေမှာကာကီရွာအောက်ဖက်နှစ်ကန်းနှစ်ဘေးမှာနေထိုင်ကြတဲ့စစ်ဆောင်တွေဖြစ်ကြပြီးလကောင်းတို့နေအိမ်တွေရေမြုပ်ပျက်စီးသွားခြင်းကြောင့်ကာကီရွာအထက်ဘက်သို့ပြောင်းရွှေ့နေကြရကြောင်းသိရပါတယ်။အလားတူချင်းစစ်ဘေးရှောင်ပြည်သူတွေနေထိုင်တဲ့ကလကြာမြက်ကန်းတစ်လျှောက်ရှိစစ်ဘေးရှောင်စခန်းတွေမှာလည်းနေအိမ်ပျက်စီးခြင်းတွေ၊ကျောင်းဆောင်ပျက်စီးခြင်းတွေရှိနေကြောင်းသိရပေမဲ့ဖုန်းလိုင်းအဆက်အသွယ်ခက်ခဲမှုကြောင့်အကြောင်းဆုံးကိုတော့မသိရသေးကြောင်းစလိုင်းမျိုးထက်ကပြောပါရယ်။အထက်ကတော့လုံခြုံရေးအပိုင်းပေါ့နော်သူတို့ရဲ့နေအိမ်တွေဆိုအစ်စ်ကနေပြန်လဲဆောက်ဖို့လိုမဲ့အနေအထားဖြစ်နေပါတယ်ပြီးတော့စောင့်ဝတ်နေရေးနဲ့ဈာမကြီးဆောင်ရှောက်မှုစေဝါရီလိုတာပေါ့နော်သူတို့သားသမီးတွေရဲ့ပညာရေးအတွက်လိုအပ်တဲ့ငွေကြေးတွေပေါ့အဲ့ဒါတွေကိုကျွန်တော်တို့အနေနဲ့အထောက်နိုင်ဆုံးတော့လုပ်ပေးတာပေါ့လေဒါပေမဲ့ပြည်သူတွေရဲ့လုံခြုံရေးနဲ့စောင့်ဝတ်နေရေးအတွက်ဆဲပုံမှတပုံလောက်တောင်မဖြစ်ဆက်နိုင်ဘူးလေအဲ့ဒါကြောင့်လိုအပ်ချက်တွေရှိနေသေးပေါ့နော်ပြည်တွင်းပြည်ပကအလှူရှင်တွေရောပြီးတော့ပံ့ပိုးကူညီနိုင်တဲ့အဖွဲ့တွေကနေပြီးတော့ဝယ်ဝန်းပေးမှကူညီပေးနိုင်ဖို့လုပ်နေတာပေါ့နော်စလိုင်းမျိုးထိုက်ကကြောပါရီလက်ရှိမှာရေပေးသင့်ဆစ်ရှောင်းပြည်သူတွေအတွက်အကူအညီထောက်ပံ့မှုတွေမရရှိသေးကြောင်းသိရပါတယ်မီဇိုရမ်ပြည်နယ်လောင်ကိုင်းခရိုင်ကလတာမြက်ကန်းနားတလျှောက်ဟာချင်းပြည်နယ်ဘလဝမြို့နယ်ကနေစစ်ပေးဆောင်ပြည်သူတွေအများစုနေထိုင်ရာဒေသဖြစ်ပါတယ်ကာကီယော်မှာဘလဝမြို့နယ်ကနေစစ်ပေးဆောင်ပြည်သူအိမ်ခြေ100ကျော်ရှိပြီးလွန်ခဲ့တဲ့မေလလလယ်ပိုင်းမှာစပြီးလူကြီးနဲ့ကလေးငယ်များပါမကျန်ဝမ်းပြဝမ်းလျှော်ရောဂါဖြစ်ပွားခဲ့ရာအခုမှလည်းပြန်လဲသစ်သားလာသူရှိသလိုထပ်မံဖြစ်ပွားနေကြောင်းလည်းသိရပါတယ်လက်ရှိမှာ၎င်းတို့အတွက်အချမ်းမရေးဆောင်ရှောက်မှုတွေလုံလောက်စွာရရှိခြင်းမရှိသေးပဲစေဝါအကူအညီတွေလည်းလိုအပ်လျက်ရှိနေကြောင်းသိရပါတယ်ရှင်လက်တင်ဆက်ပေးမှာကတော့စကိုင်းတိုင်းကလေးမျိုးကနေချင်းတောင်တို့သွားရာကလေးတိုင်းငယ်လမကြီးကိုတိတိမျိုးသိန်းတိုက်ပွဲကြောင့်ကလေးမျိုးတို့စုပေးဆောင်ကြတဲ့ပြည်သူတွေချက်ပန်းသွားလာနိုင်ဖို့အတွက်ခေတ္တဖွင့်ပေးထားကြောင်းသိရပါတယ်
မေလ29ရက်နေ့ကစပြီးကလေးတိုင်းငယ်လက်မကြီးကိုစပီးဆောင်ပြည်သူတွေအသွာလာအစဉ်ပြေစေဖို့ခေတ္တဖွင့်လှစ်ထားခြင်းသာဖြစ်ပြီးစီရေးပြုဟာအရာအချိန်မရွေးပြန်လည်ပြည်ပင်သွားမှာဖြစ်ကြောင်းဒေသကာကွယ်တပ်ဖွဲ့ CDF CDM စီရင်မှာပြောရေးဆိုခွင့်ရှိသူကဆိုပါရီတိုင်းငယ်လက်မကြီးကိုတည်တည်စစ်စင်ရေးစတဲ့အချိန်ကနေစစ်ဆောင်ပြည်သူတွေအတွက်ခဏဖွင့်ပေးထားတာပါအရဝင်ဖွင့်ဖို့ကအဆင်မပြေသေးပါဘူး။ဘာဖြစ်လို့လဲဆိုတော့ CB စစ်စင်ရေးလုပ်တဲ့အခါစကားစားတွေစစ်ကိုတက်လာနိုင်တာကိုပိတ်ပင်ထားတာဖြစ်တဲ့သူတို့ကတက်လာရင်တော့ကျွန်တော်တို့ပြစ်ဖို့အဆင်သင့်ရှိတယ်။ဒါပေမဲ့ပြည်သူတွေကိုလူသားတိုင်းအဖြစ်သုံးလို့ရှိတယ်ဆိုတော့အဲ့လိုဆိုရင်သူတို့ကိုပြစ်ဖို့ခက်သွားပြီးနောက်ပြည်သူတွေအရင်နှစ်နာမှဖြစ်လို့အခုလိုစစ်စင်ရေးပြန်စပြီးဟဲ့ဆိုရင်တော့အချိန်မရွေးပြန်ပိတ်သွားမှာဖြစ်ပါတယ်လို့၎င်းကပြောပါတယ်မေလ26ရက်နေ့ညနေပိုင်းကစပြီး29ရက်နေ့မနေ့ပိုင်းအထိတိတိမျိုးပေါ်ရှိစစ်ကောင်စီတပ်စခန်းတွေကိုစစ်ငင်အောင်တပ်ဖွဲ့တွေကတိုက်ခိုက်ခဲ့ပြီးစစ်ကောင်စီတပ်စခန်းနှစ်ခုကိုသိမ်းပိုက်နိုင်ခဲ့ပါတယ်။အစိုးပါတိုက်ပွဲကြောင့်တိတိမျိုးပေါ်ဒေသခံပြည်သူတွေအလုံးလေးပါဟာကလေးမျိုးနဲ့အခြားဒေသကြီးရွာတွေနဲ့အိန္ဒိယမြန်မာနယ်စပ်တို့စစ်ဘေးတင်းရှောင်ခဲ့ကြရပါတယ်။ကလေးတိုင်းငယ်လမ်းမကြီးကိုလွန်ခဲ့တဲ့မတ်လ3ပိုင်းကစပြီးစီရင်အခြေအနေကြောင့် CDF CDM စီရင်မှပိတ်ပင်ခဲ့ခြင်းဖြစ်ရာကလေးမျိုးကနေချင်းတောင်သို့တက်မြင့်ခရီးသွားမော်တော်ယာဉ်ကုန်ကားတွေဟာရှောင်းကွင်းလမ်းကနေသွားနေကြရတယ်လို့သိရပါတယ်။သို့တော်လည်းကလေးတိုင်းငယ်လမ်းမကြီးကိုအထူးစောင့်ကြက်လက်ရှိနေတဲ့ CDF CDM စီရင်အနေနဲ့စစ်ရှောင်းပြည်သူတွေကိုတစ်ဖက်တစ်ထန်းကနေကိုငေလိုတဲ့စံနှံနဲ့လမ်းဖွင့်ပေးခြင်းသာဖြစ်ပြီးဒုက္ခရောက်နေတဲ့စစ်ရှောင်းပြည်သူတွေထံငွေစည်းကောက်ခံခြင်းမရှိသောပုံမှန်ပြည်ဆိုင်နေတဲ့လိုင်းဆိုင်ရင်ငယ်ရင်ကျေးတွေကုန်ကားတွေကိုသာယင်စည်းအလိုက်အလူငွေကောက်ခံခြင်းဖြစ်သောမေလ28ရက်နေ့မှာထုတ်ပြန်ထားပါတယ်စစ်ဆောင်ပြည်သူတွေထံပိုက်ဆံကောက်တဲ့ဆိုတာမဟုတ်ပါဘူးဒုက္ခရောက်နေတဲ့ဘဲစစ်ဆောင်ပြည်သူတွေထံကနေမှမကောက်ပါဘူးအခုလိုမျိုးစစ်မဆောင်ခင်ကပုံမှန်ပြေးဆွဲတဲ့လိုင်းကားကုန်ကားတွေကိုသာကောက်တာဖြစ်ပါတယ်စီးပွားရေးအရာမဟုတ်ဘဲခရီးသွားတဲ့ကားဆိုင်ကယ်တွေဆိုလည်းမကောက်ပါဘူးခရီးသွားတွေကအလူပေးတာတွေရှိပါတယ်ဒါမျိုးဆိုလက်ခံပါတယ်ကျွန်တော်တို့ပြည်သူတွေနဲ့နာမည်အရာမလုပ်ပါဘူးလို့ CDF CDM စီရင်မှကြိုးရင်းဆိုခွင့်ရှိသူကပြောပါတယ်ကလေးတိုင်းငယ်လက်မကြီးပိတ်နေချိန်မှာပြည်သူ့ကာကွယ်တပ်ဖွဲ့ PDA ရဲ့ထိန်းချုပ်နယ်မြေအတွင်းရှိရှောင်းကွင်းလမ်းကနေသွာလာတဲ့လိုင်းကားများထံမှသာအလူငွေကောက်ခံခြင်းဖြစ်ကြောင်းလည်းသိရပါဗျ။အခုလိုအလူငွေကောက်ခံရမှာရင်းစည်းအလိုက်ချက်2000ကနေ3000အကြာကောက်ခံကြောင်း၎င်းကောက်ခံရရှိတဲ့အလူငွေတွေကိုစစ်စင်ရေးအတွက်နဲ့အများပြည်သူသုံးလမ်းများပြန်လည်ပြုတ်ပြင်ရမှာ၎င်းပြန်လည်အသုံးပြုလေးရှိတယ်လို့ဆိုပါတယ်။မေလ28ရက်နေ့မိုးသီးထန်စွာရွာသွန်းမှုကြောင့်တိုင်ငန်းညောင်စင်ချေရွာအကြားကားလမ်းမြေပြွန်မှုဖြစ်ပွားကတော်လိုင်းရေးတပ်ဖွဲ့ CDF CDM စီရင်ကနေပြန်လည်ပြုတ်ပြင်ခဲ့ရာအခုမှတော့ကားဆိုင်ကယ်တွေပြန်လည်သွားလာနိုင်ပြီဖြစ်ကြောင်းသိရပါတယ်ရှင်အခုနောက်ဆုံးတင်ဆက်ပေးမယ့်သတင်းကတော့ချင်းမိနယ်မတူပီမြို့ခရိုင်ယုံကစစ်ကောင်စီတပ်စခန်းကို CDF မတူပီတမဟာနှင့်ဗကုတ်တရင်ကမေလ30ရက်နေ့ရမန်နေ့မနေ့ပိုင်းမှာအပိသသိမ်းပိုက်နိုင်ပြီဖြစ်ကြောင်းသတင်းရရှိပါရယ်ရမန်နေ့မနေ့ပိုင်းအစောပိုင်းမှာ CDF မတူပီတမဟာနှင့်တရင်နှင့်ဗကုတ်တရင်ကစတင်တိုက်ခိုက်ခဲ့ပြီးနောက်မနေ့စင်နိုင်ခါမှာအပိသသိမ်းပိုက်နိုင်ခဲ့ခြင်းဖြစ်ကြောင်းဗကုတ်တရင်မှပြောရေးဆိုခွင့်ရှိသူကဆိုပါရယ်တိုက်ပွဲကတော့ပထမအစီအစဉ်နဲ့ကျွန်တော်တို့ထိန်းချုပ် area အတွင်းကစစ်ကောင်စီရဲ့စခန်းတွေကိုအကုန်သိမ်းပိုက်ဖို့အရင်ကလည်းဆွဲထားတာရှိပါတယ်။အဲ့ဒီအစီအစဉ်ကိုကျွန်တော်တို့အကောင့်ထဲပေါ်ရခြင်းဖြစ်ပါတယ်။တိုက်ပွဲကတော့ဆက်လက်ဖြစ်ပွားနေစေအခြေအနေဖြစ်ပါတယ်။ပြီးရင်ဆက်လက်ပြီးတော့စခန်းတွေကိုလည်းဆက်လက်သိမ်းပိုက်ဖို့ရှိပါတယ်လို့ပြောရေးဆိုခွင့်ရှိသူကဆိုပါတယ်။ခရိုင်ယုံသိမ်းကြိုက်ပွဲမှာတရင်နှစ်မှရဲဘော်တို့မြင်မြုံမိုင်းနေမိပြီးတရားရရှိခဲ့ကြောင်းစစ်ကောင်စီဘက်ထိခိုက်သေးဆုံးမှုအခြေအနေတွေကိုတော့မသိရသေးကြောင်းလဲဆိုပါတယ်မတူပီဟာခါလမ်းမပေါ်ရှိမတူပီခရိုင်ယုံမှအမခံတက်ဆဲထားတဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေဟာအိုးအိမ်ဆောက်အုပ်ယုံတို့စုခွာပြီးခုခံတိုက်ခိုက်ခဲ့ပြီးနောက်လက်ရှိမှာဖနိုင်ချင်းရဖဲတို့ထွက်ပြေးနေတာကြောင့် CDF မတူပီတရင်နှစ်ကလိုက်လံရှင်းလင်းလက်ရှိနေကြောင်းသိရပါတယ်တိုက်ပွဲကတော့ဆက်လက်ဖြစ်ပွားမှဖြစ်ပြီးတော့ကျွန်တော်တို့နေမြေထဲကတပ်စခန်းတွေအကုန်လုံးကိုဆက်လက်တိုက်ခိုက်သိမ်းပိုက်ဖို့ရှိတဲ့အတွက်ပြည်သူတွေအနေနဲ့ကျွန်တော်တို့ဗကုတ်တရင်ကိုဆက်လက်ထောက်ပံ့ပေးချဖို့ကျွန်တော်တို့တတိပေးချက်တွေကိုလှိမ့်နာပေးချဖို့ထပ်မံပြောကြားချင်ပါတယ်လို့တိုက်ရင်နှစ်ပြောရေးဆိုခွင့်ရှိသူကဆိုပါရီ CDF မတူပီတိုက်ရင်နှစ်ဟာတိုက်ပွဲတွေဆက်လက်ဖောက်ဆောင်သွားမှဖြစ်တာကြောင့်စေဝါတွေလက်နက်ခဲယမ်းတွေနဲ့တိုက်ပွဲအတွင်စားနှက်ရိတ်ခါတွေအရေးပေါ်လိုအပ်လျက်ရှိနေပြီးဝိုင်းဝန်းပန့်ပိုးပေးကြဖို့မြစ်တာရခိုင်ထားပါတယ်ရှင်
ဟုတ်ကဲ့ပါအခုလိုနားတို့ရဆင်ပေးခဲ့ကြတဲ့အတွက်အားလုံးကိုအထူးပဲကျေးဇူးတင်ရှိပါတယ်ခွန်နုံတုံချင်းရေဒီယိုအစီအစဉ်ကနေဒီမှာပဲနှုတ်ခွန်းဆက်သလိုက်ပါတယ်အားလုံးကိုစိတ်နှပြရှင်လန်းချမ်းမြေကြပါစေရှင်